ပြောခဲ့တယ်လို့နေရစတိုင်းတိုက်ပွဲဖြစ်ပွားခဲ့ပါတယ်။ဇွန်လ၁၂ရက်နေ့ကတိုက်ပွဲ၄ကြိမ်ဖြစ်ပွားခဲ့ပြီးမနက်၈နာရီလောက်မှာစစ်ကောင်စီတပ်ငါးတောင်းတုံညာနဲ့ပြည်သူစစ်ပူးပေါင်းအဖွဲ့တွေနဲ့ကရင်တပ်မတော်တို့အကြားတကြိမ်နေ့လယ်ပိုင်းမှာတော့စစ်ကောင်စီရဲ့တပ်မ၆၆နဲ့ကိုနားရွာတောင်ဖက်မှာတကြိမ်ဖြစ်ပွားခဲ့ပါတယ်။အဲ့ဒီအပြင်အဲ့ဒီညနေ၄နာရီကျော်
ကီနီတမရောအမှတ်3တက်ရဲ့လှုပ်ရှားနေမိတဲ့ကိုစစ်ကောင်စီတပ်ကဝင်ရလှုပ်ရှားလာတဲ့အတွက်နှစ်ဖက်ရင်ဆိုင်တိုက်ပွဲဖြစ်ပွားရတာဖြစ်ပါတယ်။တိုက်ပွဲမှာစစ်ကောင်စီတပ်ဖက်ကလက်နက်ကြီးတွေနဲ့ပစ်ခတ်ခဲ့တယ်လို့ KNICကထုတ်ပြန်ထားပါတယ်။အဲ့ဒီတိုက်ပွဲတွေကြောင့်လွယ်လင်လေးအရှိဖတ်ချမ်းကဒေသခံပြည်သူ8000ကျော်ဟာစစ်ဘေးလွတ်ရာကိုထွက်ပြေးသိမ်းရှောင်နေကြရပါတယ်။